はい、皆さんこんにちは。俺တို့フォーミナのစာအုပ်တွေလွယ်တဲ့ grammar တွေရှင်းနေတာကိုဆိုရင်အခန်း30ကိုရောက်သွားပြီဟုတ်ပြီနော်အဲ့တော့အခန်း30မှာသင်မယ့် grammar တွေနှစ်ခုရှိပါတယ်ပထမတစ်ခုက vector argument ဆိုတဲ့ grammar ပါမြန်မာလိုလေးပဲတစ်ချက်ကြည့်အောင် vector ထားတယ်လို့ပြောတယ်ဟုတ်ပြီနော်အကြောင်းအရာကရိယာတစ်ခုခုပေါ့နော်လှုပ်ထားတယ်လှုပ်ပြီးသားအရာကိုပြောတာကျွန်တော်ထားတယ်လို့ပြောတယ်ပြီးသားကြည့်အောင်အခုအချိန်မရောက်မီမတိုင်မီလေးကနေလှုပ်ထားတာကျွန်တော်ဇပွဲပေါ်မှာပန်းဝတ်တင်ထားတယ်နေရာမှာပကြီကားချိတ်ထားတယ်ဟုတ်တယ်နော်ချိတ်ပြီးသားလှုပ်ပြီးသားတင်ထားပြီးသားအဲ့လိုအကြောင်းအရာမျိုးတွေပြောတာအဲ့တော့ Raven ကိုတစ်ချက်ကြည့်မယ်စုခွဲငါဥဝဲနီဇပွဲရဲ့အပေါ်မှာ Honga Oite Arimas အဲ့တော့စာအုပ်ထားတဲ့ဇပွဲပေါ်မှာစာအုပ်တင်ထားတဲ့စာအုပ်ထားတဲ့ vector ကရိယာကိုတိတ်ဖောင်ပြောင်းတဲ့နောက်က Arimas ကလိုက်တယ်နော်ဒုတိယစာကြောင်းကြည့်အောင်များစမ်းဟာနာဝဟဲယနောနာကာနီ Oite Arimas ဆိုတော့ပန်းကိုအခန်းထဲမှာထားတယ်အဲ့တော့အခန်းထဲမှာဒီပန်းကရှိပြီးသားဟုတ်တယ်နော်ထားတယ်ရှိပြီးသားအကြောင်းအရာကိုပြောတာဖြစ်တယ်ကရိယာကိုတိတ်ဖောင်ပြောင်းတဲ့နောက်မှာ Arimas ကတဲ့ Oite Arimas နော် Okimas ကနေလာတာဖြစ်တယ်ဟုတ်ပြီဒါဆိုရင်တစ်ဆက်တဲ့နောက်ထပ် grammar တစ်ခုကိုဆက်ကြည့်တော့ vector okimas ဆိုတဲ့ grammar ကိုတွေ့ရမယ်မြန်မာလိုလေးပဲကြည့်တော့ vector မယ်လို့ပြောတယ်အဲ့တော့မယ်လို့ပြောတာဖြစ်တဲ့တော့ကျွန်တော်ကမလုပ်ရသေးဘူးကြိုပြီးတော့လှုပ်ထားမယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးပါသူ့ရဲ့အဓိပ္ပာယ်အတိအကျကတော့ဒါပေါ့နော်နောင်အခါမှာနဲ့အခက်အခဲမဖြစ်အောင်လို့ကြိုတင်ပြီးတော့ပြင်ဆင်ထားမယ်အဲ့တော့ဒါလေးကအရေးကြီးတယ်နောင်အခါအခက်အခဲတွေဒုက္ခတွေမဖြစ်အောင်လို့ကြိုလှုပ်ထားမယ်ဆိုတဲ့အချိန်မျိုးမှာသုံးတာပေါ့အဲ့တော့သမင်းစားပြီးဆိုရှင်ပကံနေဒီတိုင်းထားလို့မရအောင်စေးထားရတာပေါ့နော်အဲ့ဒါဘာဖြစ်လို့လဲနောက်တစ်ခါပြန်စားတဲ့အခါမှာပကံစေးပြီးသားမဟုတ်နေရတဲ့အခက်အခဲဖြစ်မှာပဲအဲ့လိုမဖြစ်အောင်လို့ကြိုပြီးတော့စေးထားတယ်နော်ဟုတ်ပြီဒါဆိုရင် Raven ကိုကြည့်အောင်ခိုတိုမိုကဥမာနဲ့တို့မှရင်ဒီခလေးမမွေးဖွားခင်မှာပဲနာမယော Kimetic Okimas ကရိယာကိုတက်ဖောင်ပြောင်းတဲ့ Okimas ပေါင်းတယ်ပေါ့နော်နာမည်ဆုံးဖြတ်ထားတယ်တနည်းအားဖြင့်နာမည်ပေးထားတယ်ပေါ့နာမည်ကြိုပြီးစဉ်းစားထားတယ်ပေါ့နော်ဟုတ်ပြီဒါဆိုခလေးမွေးလာလို့ရှိရင်ဒီခလေးအတွက်နာမည်စဉ်းသင်းဖြစ်နေတယ်နော်နောက်တစ်ခုကပါမာတို့ကအစုံသောမမနီ Archetic Okimas ပြတင်းပေါက်အဲ့ဒီအတိုင်းဖွင့်ထားမယ်လို့ပြောတာဟုတ်တယ်နော်ကရိယာ Archimedes တက်ဖောင်ပြောင်းတဲ့ Okimas ကတဲ့ဖွင့်ထားမယ်တခုခုနောင်ခါမှာခက်ခဲမဖြစ်အောင်လို့ပတင်းပေါက်ကိုတွေကဖွင့်ထားလိုက်မယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာဖြစ်တယ်။ဒါကြောင့် ratio ကွာခြားချက်က vector Arimas နဲ့ vector Okimas ရဲ့ကွာခြားချက်ဒီ vector Arimas ကလှုပ်ထားပြီးသားအကြောင်းအရာတွေကိုပြောတာ fat ထားတယ် vector Okimas ကနောင်ခါမှာခက်ခဲမဖြစ်အောင်ကြိုပြီးပြင်ဆင်ထားမယ်လို့ပြောတာ fat ထားမယ်။ဟိုက်နောက်ဆိုင်နားလိုက်မယ်ထင်ပါတယ်။ကျွန်တော်နောက်ထပ်အခန်း31မှာပြန်ပြီးတော့တွေ့ကြတာပေါ့။ဟိုက်